ตาว่าช้าลงเลยเว้ยพวกเลยไม่เลยรู้ป่ะคือแล้วไอ้หนูนี่ซีได้จ้าวะหนูกูพัดเงินสาวนี่โหตะแกสายเสียอะไรสิมาเรากู้เงินเงินเปียวพี่แล้วป่ะเนาะเราอาชีพนี่โหเจ้าตื่นจักไปดูเว้ยเพชรเพชรเป้มาเลยไอ้ที่ชื่อก่อนเนาะจําโบทําหมดกูก็กูโปรแกรมเนี่ยอยู่ที่อ๋อเนาะตั้งแต่ไหนกูจะมาดีเนี่ย That's a pros and cons for me and Shivai. You have to take it. I agree all the dams, ကျွန်တော်တို့ကဒီလိုလေးသိတော့ကြာဖြစ်တယ်။ဒီလိုကဒီလိုလေးဖြစ်တယ်။ဒါကြောင့်ကျွန်တော်ကလည်းရှိတယ်။အဲ့တော့စာအုပ်ကကျွန်တော်တို့ရဲ့နောက်ဆုံးအလုံးကတကားပေါ်လို့ပြောတယ်။လူသားတွေလူသားဆန်တာလို့။နောက်ဆုံးလူသားတကားပေါ်ကိုကျွန်တော်ဒီနေ့ပြန်ပြောင်းဖို့ကတော့ကြွားရည်။ခင်ရရမယ်ပေါ့။ဟုတ်တယ်။ကျွန်တော်ကျွန်တော်ရဲ့ဝင်ပြီးသူရှင်းရဲ့ဝင်ပြီးဆိုတာနဲ့အဲ့ဒါမှဥဆုံးလို
ตะโคกขี้ยาเลยบวาတော့မကောင်းဘူးလို့ပြောလိုက်တယ်ကြောင့် I hate them ကဲဒေါသထွက်နေတယ်ခုချိန်ဟာဘာလဲဘာလဲဒီဘာဝတော့အင်္ဂလိပ်ကခုနပြောတဲ့ကိုတို့အင်္ဂလိပ်ဆိုတာတကယ်ကိုဒီ original ဘာဝတဲ့နော်ဒီ original တိုက်တယ်မျိုးကဒီလက်ညှိုးလေးနဲ့ပုတ်တဲ့အချိန်မှာကိုကြည့်မှရှိတဲ့ဘာရည်တွေနိုင်ရအောင်တိုက်တယ်နော်ကျွန်တော်နေကြတော့ကျွန်တော်တို့ကရင်းနှီးလာတဲ့အချိန်မှာဘာပဲနေနေမဟုတ်ဘူးကျွန်တော်တို့ကဒီ experiment ရင်းနှီးလာတာအဲအဲ့တော့ကျွန်တော်တို့ကဒီလက်ညှိုးအသက်တိုးတဲ့အချိန်မှာကိုကြည့်ရဆိုင်လမ်းတော့တဲ့အချိန်တခြားဘာတွေဆရာဆိုင်လမ်းတော့ကျွန်တော်ပို့ရတာပြည်တယ်ပေါ့နော်ဟုတ်ပါတယ်တခြားဟိုဘာမျိုးတော့ဒီမှာတော့မရှိတော့ဘူးဒီကွာတခြားဘာ
ဲ့ဒါပေမဲ့ဘယ်ကကောင်းလဲဆိုရင်အဲစာကြီးတိုက်ကအိမ်မှာဒိမ့်နေနေပြဿနာရှိတယ်။စာကစာလုံးဖတ်ဖို့ကျွန်တော်တို့ကအဲ9မိနစ်လောက်တက်ဖို့ထောက်အောင်လက်ထောက်ကောင်းတယ်။အဲဟိုကလည်းမှ register လုပ်မယ်ဝင်မယ်ရှောင်းလို့ဖတ်မယ်။အဲအိမ်ကတနင်္ဂနွေနေ့ဝင်သွားရင်ကျွန်တော်ကစိတ်သက်သွားဖို့ကအတင်းကပြရတယ်ပေါ့နော်။လမ်းမှာလည်းကားကြီးပါပါသွားနေတယ်သူကလမ်းပေါ်မှာတို့လိုများသူဖြစ်နိုင်ပါတော့နော်။အဲ့တော့ဒီကတော့ဖြစ်နေတယ်။အဲ့တော့ action ဖတ်ဖို့အတွက်ကိုတို့တော့တော့ကောင်းတယ်အဲ့ဒါကိုလည်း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 အဲ့ဒါကိ
ဖာမှာရှိရမယ်ကျွန်တော်မှာ screening skill တွေဟာရှိရမယ်ဒီဟာအတွက်လည်းကျွန်တော်တို့အားလုံးက training နည်းနည်းတော့ရပြီလားလို့ထင်ပါဒီတိုင်းမှာ face တွေ့ရှိရနော်ကာကာလာမှာ Facebook ကိုပြွဲအားလုံးလည်းတရားကိုမှာတရားကိုကျွန်တော် Facebook ကိုညှိနှိုင်းနေတာဆက်တော့တယ်ညှိနှိုင်းပိတ်သွားတယ်အဲ့ဒါနောက်ပိုင်းကတော့ပို့လို့သင်ပြီးတော့တော်တော်ချော့တယ်ဒါလောက်ဒီလောက်ချော့လိုက်ဒီစီချော့လိုက်ဆိုနောက်ပိုင်းကတော့ပို့ကို screen လောက်တိုင်းလည်းအဲ့ဒါကလည်းလေတက်လာတော့အဲ့တော့ဒီနေ့လည်းမပြောပါဘူးလို့ကျွန်တော်ကဒီ formation ကိုစဉ်းစားတဲ့အနေနဲ့လည်းကြားပါတယ်။ကျွန်တော်လည်းမပြောဘူးကျွန်တော်ကလည်းနင်းနားလည်းမဖတ်တော့ဘူး။အဲ့တော့ကျွန်တော်တို့ကတကယ်တမ်းအစစ်အစစ်ကိုစောဆက်ပြီးသွားတာလားတကယ်လို့ဒီအချိန်ကာလကိုယ်ကြီးကိုစောဆက်သွားရတဲ့အချိန်မှာကိုယ်ကိုသိနိုင်သွားတယ်ဆိုတော့အဲ့ဒီဒီကခုနပြောတဲ့ digital library ကိုသုံးကြည့်တာအကျိုးမျိုးတော့ပါလို့ဆက်ဖြစ်ပါတယ်။အစောပိုင်းမှာတော့ကျွန်တော်တို့ရုံးကြရအောင်နော်။အဲ့အဲဘွားကိလာချောက်ရတယ်ဒီတက်ကိလာကိုအင်းကျင်းကိုချောက်တယ်အဲချောက်သွားတဲ့အချိန်ကျွန်တော်ကဒီဘွားကိုဖိနေသွားတယ်စားရတော့အချိန်မှာအဲတချို့ကလည်းအောင်းနေတယ်ဘွားကိုပြတ်နေတယ်တချို့ကလည်းအရှုံးကြီးကြီးဒီတော့လေရီရှင်းနဲ့ဖိနေတော့သူကျတော့ဒီချမ်းနဲ့တွေ့သွားတယ်ကျွန်တော်ရောက် L7 မှာရောက်နေလို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးကဒီ digital skill line ကိုဖြတ်သန်းပြီးတဲ့အချိန်မှာအားလုံးကကိုယ့်အကူစိမ့်သွားနိုင်တဲ့ ability ရှိလာပြီဆိုရင်ကျွန်တော်အားလုံးက integrate ပြောခဲ့တယ်လို့မျိုးကျွန်တော်ကတချို့ကတော့ဒီ skill line မှာပြန်ဆုပ်ရင်ဆုပ်သွားမယ်တချို့ကအရှုံးပေးသွားမယ်တချို့ကအဲ့ V shape နဲ့တို့ကအဲတို့သွားတဲ့ line ကြောင့် V shape နဲ့ပဲဆုပ်ရင်ဆုပ်သွားမယ် U shape နဲ့ပြန်လည်လဲသွားမယ်ဒါပေမဲ့ကျွန်တော်တို့အားလုံးကအခုချိန်မှာဒီဟာကြီးကိုအောင်းအောင်ချက်ကျော်ပြီးတော့L shape line ကြောင့်ကိုရှောင်းနေလို့ကျွန်တော်ကထင်ပါတယ်အဲ့တော့ကျွန်တော် digital ခုနပြောတဲ့ library ကိုကျွန်တော်အခုချိန်မှာဆက်ပြီးစုပ်ကင်ပြီးတော့သွားနေရမယ်လို့ကျွန်တော်အတွက်ကတော့အဲ့လိုမျိုးခံယူရပါတယ်။ကျန်းမာမအဲဆရာတို့ကတော့ NGO ကတည်းကခုနက free time ဝင်ပြီးဒီလိုမျိုးကတော့ဒါနဲ့တက္ကသိုလ်မှာဖြစ်နေတာပါ။ရဘောပြည့်ကအနုပညာနဲ့ပတ်သက်တာ။ဒါကိစ္စကတော့ဆန္ဒနဲ့ပတ်သက်တာပါ။ကျေးဇူးဆိုင်ရဲ့ဒါအနုပညာပါပဲ။ YouTube ကလည်းအနုပညာပဲ။အဲ့ဒါလေးအားလုံးကို online မှာ free right free ကြည့်ရတယ်ဟာက။အဲဒီလိုအနုပညာမားရတော့ဒါမကြောက်တော့နော်။အနုပညာစံစားထားရတယ်။ကြရတယ်။ app လည်းမပေးဘူး။အချိန်မှန်နဲ့ဒါမှစိုက်ရတာမျိုးရှိတယ်လေ။သူတို့အနုပညာပါ။ကိုယ်ကလည်းကြည့်နေတယ်အဲ့တော့ချိန်ထဲမှာပဲဒီကိစ္စကိုစဉ်းစားမှပြီးတော့အဲဆရာရဲ့စောက်ကိုထပ်ထားနေဖြစ်နိုင်တယ်ဆက်ပြီးတော့ဒီကျောင်းရတိုင်းဒီ digital နဲ့ပေါ့နော်ဒီအလွယ်တစ်ချင်းစိုက်တဲ့ကျောင်းရကိုဖတ်လို့ရတယ်ဒါလည်းဒီကိစ္စအားလုံးကိုညှိနှိုင်းလူတွေနဲ့ခုနှစ်ပြန်တွေ့တော့ပို့တော့ကောင်းတယ်လို့ပြောတာဒါပေမဲ့မဟုတ်ဘူးကွာကျွန်တော်ကတော့ဒီဘက်ကမော်ဒီလာရပါလို့ပြောတော့ပါလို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 ့ကျွန်တော်ကတည်းကကျွန်တော်တို့ပြည်သူ့ကိုဖိုင်လောကအတော့ချက်မရှိဘူး။ No interaction ။ကိုတောင်းလို့ကျွန်တော်ဖတ်တယ်ဆိုတာဥပဒေပေါ်ပြောလို့ရတာ။ဟောင်းမှာကျွန်တော်စာဖတ်ရင်ကျွန်တော်စာရည်ကိုဖတ်တဲ့ iPad ပေါ်မှာအင်းဆိုပြီးတော့ email ဝင်။ကျွန်တော်အဲ့လိုရောက်တော့ပြီကျွန်တော်ဆိုတော့ road safety ကြောင့်ကျွန်တော်ပြည်တယ်။ road safety ဆိုဘုရားမိုင်းရတယ်။ကျွန်တော်တော့ဒါ music နဲ့ link ပေါ်မှာ hobby ပေါ်မှာဆို road safety ။ road safety လို့လည်းကျွန်တော်တက်လာတဲ့ကောင်မလေးနဲ့လာနေတာ safety ။ကောကောလေးတော့ပါတော့ကောင်မလေးကိုလည်းဝင်နေတယ်ကောဟာကောင်မလေးရေညာဒီပြန်ပြောအဲကျွန်တော်တို့ကနိုင်မလို့တော့ကောင်မလေးရုပ်သေးတည်းရတယ်ကောင်မလေး
တော့ဒါလည်းလဲသွားတာပေါ့။ဟုတ်ကဲ့ဘာသာရေးကဒါဒီချက်ချက်ပေါ်သွားတာ။ဒီချက်ကတော့ဒီဘက်ကိုပြန်လို့လုံးနိုင်တော့ကျွန်တော်တို့ကတော့ပုံမှန်သွားတယ်။ပုံမှန်လို့ရပြီဆိုတာဖြစ်တယ်။ပုံပြောဒီမျိုးဖြစ်တယ်။ဒါကတော့ကဘာမှအဲ့လိုမျိုးစတင်ရင် online လေးလုပ်တယ်ဆိုရင်ရက်ကန်ကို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 And about school for communication, communication for 580 you guys. You are saying that you are looking at your London professor. You are saying that tomorrow I don't know where it is. You are looking at your London professor. You are looking at your reference device. So we are looking at your language. This is a question of non-element. This is a question of non-element. This is a question of non-element. I won't use the blackboard.မာရီယာကတော့ဒီမှာနေတာတော့ဒီမှာလည်းဘလက်ကတော့ white coat ဆိုတော့ဖြစ်နေတော့တော့စဉ်းစားလာပေါ့နော်ဉာဏ်ဘယ်ဟုတ်လဲကွာ internet ပေါ်မှာရှိနေတဲ့ဒီဘိုးပေါ်မှာတက်ပြီးပုံလေးထားရအဲ့ဒီ system ကိုတော့ system ကိုပြောရအောင်ဒါ recognition ကို presentation ကိုလုပ်ရတယ်ကိုဒီ reference book ကိုကိုဖတ်ရတယ်ဒီလိုမျိုးစနစ်ကိုသူပြလိုက်တဲ့အခါမှာဒီမှာစဉ်းစားတယ်ဒါနဲ့ခင်ဗျတို့တဲ့ရေနိုင်ငံမှာရှိနေတယ်လန်ဒန်ဒါဟာကြီးဖြစ်တဲ့ professor အရာအဲလိုဘယ်ဘုတ်ကိုမသုံးတာလဲလို့မိမိသူကပြောတယ် memory ရေကိုဝင်လာမှာတဲ့ physically မျိုးကိုလိုခဲ့တယ်အဲ့မြင်မှာကမင်းကောင်းတဲ့ကိုပါသွားတယ်မင်းတန်းကြီးကိုမပါသွားဘူးမင်းအပေါ်ကနေတော့တွေ့နေရလို့ရှိရင် seasons နဲ့ထားသွားမှာအဲ့ဒါကိုဒီမတိုင်လို့တဲ့ကဲပြောတာတော်လွယ်လွယ်ကူကူဝယ်လို့ရရင်တော့ဘောเนาะဆက်လို့ကောင်းပါရဲ့ဗျာဝယ်ဖို့မလွယ်တဲ့စာအုပ်မျိုးကြတော့ကျွန်တော်ပြောလို့မရဘူးအဲ့ဒါတော့ကျွန်တော်ဒီ online ရောက်ပဲအသုံးပြုပြီးတော့ဒီရနေပြီးတော့လည်း download လုပ်လို့ရရင်ဒါမှမဟုတ် online ရအောင်ပြီးတော့လည်းဝယ်လို့ရမှာဘယ်လိုဆိုဒီ cloud service ကိုလည်းသူသူကြောက်ဆောင်ဒီမှာတင်နေမှာပါတဲ့ကျွန်တော်ကျမတို့အဲကြောက်သွားတက်ခဲ့တဲ့ဇာတ်ရင်းတန်းဟင်းရေးတဲ့ reference book ကို library လေးမှာထားတာထားထားပြီးတော့ဖတ်ပါလို့ပြောတယ်။ဒါနဲ့ခေရာသဘောတအုံလုံးသဘောဘောကြီးတအုံလုံးကို copy ပြလိုက်။အဲ့ဒီနဲ့ကြီးရဲ့နော်ဟိုအပိုင်းတစ်ပိုင်းနဲ့ခုပိုင်းလို့ရှိတယ်။ကျမတို့ဒီကျောင်းက library မှာဒီဆောင်ချင်းကနေဒီ portion ကိုကူးတင်နေဆိုတော့ခါတိုင်းရတဲ့ဘူးပေးလို့ဒီနေ့ကိုဆယ်ရက်နောက်တနေ့မင်းလာနောက်ဆယ်ရက်ကူတော့အဲ့လိုမျိုးတနေ့တက်မှတ်ထားတာရှိရလေဒီတိုင်းမျိုးအောင်မဟုတ်ဘူးဟိုအခြေရာကာဘာနေရောနောက်ပါကာဘာဒီအလုံးကူသွားတယ်အဲ့ဒါလည်းပဲအဖရီးဒေါင်းလို့ပြောတယ်လို့ပဲ IT နဲ့ပတ်သက်တဲ့လူတွေရဲ့အသေးအခေါ်အဲတမိုးထားမှုတကယ်အုံအောင်မှာ naturally ဖြစ်နေတယ်လို့ပြောတယ်အဲ့တော့ကျွန်တော်ကတော့ဒီလိုဒီတော့every device is battery charged ဝင်နော်ဒီမှာဆို i hate it ဒီလားတယ်လီဖုန်းကတလုံးအတလုံးက iPad ကတမျိုး laptop ကတမျိုး desktop ကတမျိုးပြီးတော့မှ power bank ကတမျိုး battery ပေါက်တွေလည်းထိုးနေတာညာရင်းညာတိုင်းမှာဒီလုပ်ကုန်လို့ညာအဲ့ဒီလိုပဲ desktop ဆိုတာလည်းကိုကတော့ဆက်ဖြစ်နေတဲ့ဟာကိုခဏတော့ you need a break ဒီမှာလည်းပြောရတယ်ဘုံလုံးကြီးရဲ့နေရာပုံစံဆက်သွားတာမျိုးဒီလိုပါတယ်အဲ recovery ရအောင် recharge လုပ်ရတာပေါ့နော်ဒါတဘာဝကြောင့်ပါတယ်ဒါဝိမဲ့လို့ physical နဲ့ကွာတဲ့အဓိကအကြောင်းနေတာ sometimes you cannot get the access
ကျမရေရုံးကသိနေလို့ပဲအဲ့ဒီခဏနေဦးသမီး Google လိုက်အောင်မေဆိုတာအဲ့မှာ internet ကမတက်တော့တနာရီနဲ့လည်းထွက်မလားနှစ်နာရီနဲ့လည်းထွက်မလားကျမဆိုရင်မဟုတ်ဘူးငါသိရဲ့အဲစာအုပ်တင်ကဟိုဘောက်ထဲမှာရှိရဲ့ဆက်မင်းကဘလောက်မှာဟိုရှိရဲ့အဲ့ဒီစာအုပ်မှာတော့သိလိုက်တယ်တကယ်ပဲအဲ့တော့ pros and cons ကတော့အများကြီးရှိပါတယ် access ကသာလေ it's a subjective အခုကြာကြောင်းလူရဲ့ပြင်ရည်တော့ကျွန်တော်ရောက်တဲ့နေရာမှာအဲရင်းခတ်တယ်ရေတောက်တယ်ဒီ wifi ရေးချောင်းပါတယ်ကျွန်တော် wifi ရေးချောင်း wifi ရေးချောင်းအဲဒီကျွန်တော်ရဲ့ကျွန်တော်တို့လုပ်တင်နေတဲ့ကိစ္စရဲ့ထောက်ရတယ်ကျွန်တော် wifi နဲ့အများကြီးပဲဆက်ရှိတယ်အဲတော့ wifi နဲ့ပြီးတော့ကျွန်တော်Google လို့ပါတော့ဆက်ရတယ်ဒီကဒါကသူ့ trend လို့ပြောတယ်ဘာဖြစ်နေရမှာ fucking ကြားပါတယ်ပြောပါ wifi ရေးချောင်းတော့ကျွန်တော်ကြည့်ပါဖြစ်လာတယ်ဒီနေ့ပြလက်ပေါ်မှာကြားအကောင့်လေးဒီကတော့ဒီကြော်ဝါနဲ့ live နဲ့ဒီမှာစက်စက်ပါတော့ခင်ဗျားတို့ဟောဒီရက်ကိုဒီမှာညမလေးရောသိနေတယ်ဟောဒီကတော့ရ live နဲ့ညလုံးနဲ့ကိုပြင်နေတယ်ညမရောဒါအခုမှလေးလေးအမှန်တိုင်းဝင်ခံရမယ်ညမငငယ်လေးကမိသားတွေရောဆွေမျိုးတွေရော live မှာတောင်းပြီးတော့ဆက်ပတ်တဲ့အခြေအနေကိုမရှိခဲ့ဘူးမရှိခဲ့ဘူးကိုကိုရိုင်းနဲ့လိုင်းဘင်းမသွားခဲ့ဘူးဒါပေမဲ့ဒီမှာအရင်တိုက်တဲ့တဲ့ဆောင်တွေအဲ့ဆက်မှာတဲ့ဆောင်တွေကိုဒီအမြဲတမ်းအိမ်မှာဝယ်သိမ်းထားတယ်ဒါပေမဲ့တချို့ပြီးခဲ့တဲ့နှစ်ကဟာတွေရောဒီလိုမဲ့ငါးနှစ်ဆောင်တွေကဟာတွေတော့အခုနေနေပြန်ရှာလို့မရတော့ဘူးအထားမားလည်းဖြစ်နိုင်တယ်လို့နောက်ခိုးကောင်မွားကောင်တွေတောက်ထားပါရင်လည်းဖြစ်နိုင်တယ်ဆိုတော့အကောင်းဆုံးတစ်ခါပါလဲဆိုတော့ဒီဒီ contact ကိုသွားလိုက်တယ်စိုင်းပြန်များရဲ့မှာဆရာရဲ့ကြံ့နမရေးခဲ့လိုက်တယ်အာဆရာရဲ့အများကြီးရလာပြီဆိုတော့ဒီစင်ညာရဲ့မှာဒီသွားတဲ့ဟာကိုဖတ်မယ်ဒီ8 8 8 8ဆိုရင်အဲ့ဒါကိုထွက်လာရုံနဲ့နောက်တစ်နေ့က FH ကိုဖွင့်လိုက်တာတန်းရောက်နေပြီ။ဒါကအဲ့ရဲ့အရသာမျိုးဒီသဘောကြပါတော့။မှန်ပါတယ်။တခါလေကြောက်လေစာအုပ်ရဲ့အရသာဘာလဲမှမလဲနိုင်ပါဘူး။ဒါတော့အရာရာမှာတော့တော့မျိုးရှိရဲ့ခိုးကျိုးရှိတယ်။ဒါလေကြရင်တော့ဟို anecdotal လို့ပေါ့နော်။တကယ်ကို physical life ကိုတကယ်ကိုလိုအပ်နေပါတယ်။ဒါတို့ရဲ့လူငယ်တွေမှာ constant extent ဆိုတာမှန်နေသလား။ဒါနဲ့ဒီ internet မှာရှိနေတယ်ငါလိုအချိန်ချိန်လေးပြီးလို့ရတယ်ဆိုတော့ over confident ဖြစ်တဲ့အခါကျတော့လူကလေးကသူ့ရဲ့အုံနောက်ထဲမှာအရေးဆိုရမရှိဘူးသူ့ရဲ့အရေးဆိုရအဲ့ဒီမှာမှရှိတယ်အဲ့ဒီရောင်းအောင်သွားကြည့်နိုင်မှဆိုတော့လေအော်လူတယောက်ရဲ့ဟိုပညာဉာဏ်ဖွံ့ဖြိုးတိုးတက်တာကြီးစဉ်းစားဉာဏ်ကြီးဖွံ့ဖြိုးတိုးတက်တာကြီးသူ့အုံနောက်ထဲမှာရှိနေတဲ့ data ကလည်းလူတွေလေအဲ့ data storage ကအုံနောက်မှာလုတ်ပြောင်းမလို့အကလောက်ကလုံးလိမ့်နေဆိုတာကတော့ဒီမှာသဘောမတူဘူး။ Now ဒါဟာသိပြီးတော့အဲမကောင်လူပေါင်းကြတာ။လူတိုင်းလူတိုင်းဟာသူ့ရဲ့အရေးဆိုရင်အစ်စ်ဟာသူ့ရဲ့အုံမှန်တယ်။အကလောက်မရှိလည်းပဲ presentation ကြီးတော့ PowerPoint မရှိလည်းပြောနိုင်တဲ့အရေးဆိုရင်ကျွန်တော်တို့အဲ့လိုမြင်နေလေ။ဒီလိုမျိုးပို့ဖြစ်တဲ့မှာဒါဒေဂျိုင်းဒေတာရှိပြီဆိုရင်ဒီဘက်အုံနောက်ကနေတော့မှသူ analyze လုပ်ရတယ်သူ criticize လုပ်ရတယ်အဲ့ဒီဘက်အုံနောက်ကထွက်တဲ့ဟာမှသူ့ရဲ့ sense သူ့ရဲ့ values ကိုမြင်ရတယ်လို့ကျွန်မကမြင်နေပေါ့နော်အဲ့တော့ digital archive is good for storage ဒါပေမဲ့လို့လေ information ကတော့ပုံမှန်ပဲအဖေတကယ်ပဲပြောပြောပါရည်လေးပြောပြောတော့အတိသာဘုန်းတော်ကျမရှိတာအချိန်မရွေးဒီဘက်ကတန်းထုတ်ပါဘူးလေအဲ့ဒီလိုမှသိနေတယ်လို့မှယုံတယ်အဲ့ဒီလိုဖြစ်တဲ့လူတွေများလာလေ community ရဈေးဈေးလို့ဖြစ်လာပြီးတော့ national development ရလာမယ်လို့မြင်ပါတယ်တော်တော့ဘာမှမသိနေတိုင်းဖြစ်ကြရတော့เนาะအဲ့ဒါကိုသိပြီးတော့ခိုင်းတယ်ကျွန်တော်တို့အမျိုးကစောင်းဥစ္စာဖြစ်တာတော့ကျွန်တော်စောင်းပေါင်းဖေဥစ္စာဖြစ်တာမဟုတ်ဘူးဒါကလုံးလုံးလင့်နေတယ်ဗျာအများသားပါတကယ်တော့ကျွန်တော်တို့တစ်ချက်သွားတယ်ဒါလည်းကျွန်တော်ကလက်ဆက်တော့အခုကျရှိတော့ကျွန်တော်လည်းဖြစ်နေတယ်ပေါ့လို့ပြောတယ်ကိုယ်ကတော့ဘာလဲ။ဒါပေမဲ့တော့ဒါကဒီဘာကြီးအကြောင်းလဲဆိုရင်သူတွေတက်တိုင်းမရှိတော့ဘူးဆိုတော့ဆက်ပြရအောင်။ကျွန်တော်ကဒီတရားကောင်းတော့မှာအဲဒီဟောလောလောဆယ်တော့ဒီဟာကိုခစ်ကခုနအိုင်းခစ်နေသွားတယ်ဆိုတော့ဒီလိုဖြစ်သွားတယ်။အဲ့တော့ပို့ဖို့ခုနကတော့လည်းအဲ့လမ်းကိုပြောင်းတော့ဒါချစ်ပြောင်းတော့ပြန်ဆိုးပြီးတော့ဒါကြီးညှောသွားလို့ရတယ်။ချစ်ပါဦး။အဲ့တော့အဲ digital archive ရော digital archive ရောနော် live video အကုန်လုံးအစမ်း
ဘယ်မှာခုနကဒီကောင်းတင်တဲ့အားလုံးကိုသိနေကြပါဘူး။ဒါပေမဲ့ဘယ်မှာတစ်ဖက်တည်းဒီဆွဲမှန်မှာဆိုတော့ဒီကောင်ကတော့ခံရချက်ပေါ့နော်။ဘယ်ဘာကြီးအမီတို့ကဒီလေးမိမိတိုက်တယ်။အဲကျွန်တော်ဆိုတော့ပို့ဘာတိုက်တယ်။ဒါပေမဲ့ကျွန်တော်ပို့ဘာကြီးတွေဟာတောက်ရခေါင်းကုလည်းမရဘူး။ဖြစ်နေတယ်နော်။အဲ့တော့နာမည်ရတဲ့အတွက်ကျွန်တော်တို့ဘာကြီးအဲ the generation ကျောင်းတော့လို့ကျွန်တော်မြင်ပါတယ်။ဒီကြောင်အရှိကိုကြောက်နေတာပဲဖြစ်ပါဘူး။ဟုတ်ကဲ့။ဟုတ်ကဲ့။ဒီကဘာလို့ generation ကျွန်တော် generation ကိုပြောတော့တယ်ဗျာ။ and good generation ကိုပြောတော့တယ်။အဲ့ဒါကျော်တော့တာမဟုတ်တော့ရပါဘူး။အဲ့ဒါကစားတော့ပါယုံမှပြောထားတဲ့စားစီကိုကြား။ဘေးကတော့ shock နဲ့တွေ့တယ်။ဘာလို့လဲဆိုတော့အရှိ generation နဲ့ကျွန်တော်မြင်အောင်ကြည့်တယ်။အနောက် generation ကိုလည်းမြင်အောင်ကြည့်တယ်။အရှိကလူလည်းမြင်အောင်ကြည့်တယ်။သူတို့ရွေးချယ်သွားတာတွေသူတို့ရဲ့အကျိုးဆက်တွေလည်းကြည့်တယ်။နောက် generation နဲ့ဘယ်သွားနေလဲဆိုတာလည်းဘာလို့လဲဆိုတော့မြင်အောင်ကြည့်တယ်။အဲကျွန်တော်တို့ကတော့ median ဖြစ်တယ်ပေါ့နော်။အဲ့လို median သမားမှ next generation share လုပ်ပြီးတော့ပေးလာကြည့်တဲ့ message ကိုပေးခဲ့ရမှာလေ။ဒါမှသာလေသူတို့ရှိနောက် phase တစ်ခုမှာအတိုင်းကြီးထူထောင်တဲ့ခါကျတော့ဒီလိုဖြစ်နေလို့ခင်ဗျာဟုတ်ကဲ့ကျွန်တော်ကိုယ့်ကိုကြောင်ရှင်တဲ့လူကတော့ကိုကြီးကိုပြောပါဦးကျွန်တော်ကအဲ့ဒီပေါ့နော်အရင်ကတော့စာအုပ်တွေဝယ်တယ်ပေါ့နော်နောက်သူကြောက်တဲ့အနေကအဲ့စာအုပ်တွေဝယ်ပြီးတော့တေးစကြတင်းထားတယ်ပေါ့နော်နောက်တစ်ခုကဟိုရေကြီးလာတဲ့အခါမှာစာအုပ်တွေရေးဆိုရတယ်နောက်ပြီးတော့ထကြိုက်တယ်နော်နောက်တစ်ခုကဟိုကျွန်တော်တို့ဆရာမကြီးတယောက်ပြောဥတာရှိပါတယ်စာအုပ်စိတ်ကောင်းရင်ဘိုင်ပေါ့နော်ဘိုင်လို့မရရင်ဘောလို့ဘောရုံးမှမြိုင်ဘုံပေါ့နော်အဲဘုံနဲ့လူလည်းကြောက်တယ်ကျွန်တော်ရှိတယ်ဒီမှာစာအုပ်တော်များများဘုံထားလာဟုတ်ကဲ့အဲ့အဲ့ဒါလည်းကြောက်တယ်အဲ့တော့ကျွန်တော်ကဟိုဒီဂျစ်တယ်ကတော့အများကြီးသိမ်းထားလို့ရတယ်ကိုစိတ်ဖြစ်အောင်လည်းလုပ်လို့ရတယ်ရှယ်ခြင်းလည်းရှယ်ပြီးလို့ရတယ်နော်အဲ့တော့ကျွန်တော်ဒီဂျစ်တယ်ကိုအားပေးပါတယ်ဟုတ်ဘယ်ညစဉ်ထားရလို့ရတယ်ဟုတ်ဒီလိုလုံးနဲ့ပြီးပါတယ်ဒီလိုလုံးသာဒါပေမဲ့တော့ဗီဒီယိုလုံးကဘယ်တော့မှမဖြစ်ဘူးကျွန်တော်တို့ပြည်ကညီရဲ့ဖြစ်တယ်ကျွန်တော်သိမိမှာပါအဲ့တော့ကျွန်တော်ရှားနေသိပြီးပြီးပါတယ်ကျွန်တော်ကတော့မှတ်သားမှာဒီပါကျွန်တော်ကတော့ပါလိမ့်အဲမိကကုလားမိရောမိတလားအဲ့မှာကျွန်တော်အရင်များတော့ဘွားလေးယောက်သွားတရားကြောက်သွားဆိုတော့ဘွားတော့ရန်လို့ပြောတယ်ပြန်များတယ်ပေါ့နော်အဲ့ဒါကောင်းပါတယ်ကျွန်တော်ကျွန်တော်ရတော့အားလုံးအနေနဲ့အားလုံးလည်းကျွန်တော်မှပဲပြရတယ်အဲ့တော့ဆက်သွားနေတယ်ကျွန်တော်နောက်ကျရင်ဟိုဘက်ပါမယ်ဒီတော့ဒီတော့ဆိုရင်ကျွန်တော်ကွာခဏအဲကော်ပီရိုက်နဲ့ခဏပြောတယ်ဘလာဒီယားရဲ့စံပါဒါလည်းကျွန်တော်များများကော်ပီလို့လောက်အောင်ကော်ပီရိုက်ကိစ္စနဲ့ဆွဲပြရမယ်အဲ့ဒါကျွန်တော်အားလုံးလည်းချိန်ပါနေပါတယ်ကျွန်တော်ကနေဗီဂိတ်လို့ပြောလို့ကျွန်တော်လည်းပါတယ်အားပြရတော့ဒီပရိုဂရမ်လေးကတော့တော့နေတယ်ဒီနေ့မှာတော့ဘာလို့ပါလဲနော်ဘာလို့ပါလဲဒီနေ့ကမှ